မင်္ဂလာပါဒီဗီဒီယိုမှာကျတော့ကျွန်တော်တို့ interjection အကြောင်းကိုလေ့လာကြည့်အောင် interjection ဆိုတာကအမေတိတ်ဆိုအမေတိတ်ဆိုတာကကျွန်တော်တို့တခုခုเนาะစိတ်လှုပ်ရှားပြီးမှเนาะဝမ်းတာတာဖြစ်ဝမ်းနေတာဖြစ်လန့်သွားတာဖြစ်เนาะစိတ်ခံစားချက်เนาะစိတ်ခံစားချက်ရုပ်ကြည်ဖြစ်ပေါ်လာတဲ့เนาะဒီအရာတွေเนาะကိုယ့်ကိုတမင်တက်နော်ရည်ရွယ်ပြီးမှမဟုတ်ဘဲနဲ့မရည်ရွယ်ဘဲနဲ့နော်ရုပ်တရက်ဖြစ်ပေါ်လာတဲ့ခံစားချက်နော်ပြင်းထန်တဲ့ခံစားချက်ကြောင့်ပါးစပ်ကနေလွတ်ခနဲ့ထွက်သွားတဲ့စကလုံးတွေနော်ဝတ်ကြတယ်ဝတ်ကြလည်းဖြစ်သွားနိုင်တယ်နော်အရန်အော်ပြီးမှအော်လိုက်တာသူကတော့ဒီလိုဖြစ်သွားတာအရန်အော်ဆရာကောင်းတာပဲဒါမျိုးတွေပေါ့နော်ဝါကြရှေ့လိုက်အဲ့လိုမျိုးလည်းဖြစ်နိုင်တယ်အဲ့ဒါကို interjection လို့ခေါ်တယ်သူရဲ့တင်ကေတာကျတော့ဒီ exclamation mark ပေါ့နော် exclamation mark နဲ့ပြထားတယ်ဒါဆိုလို့ရှိရင်ဒါ interjection ဖြစ်ပါတယ်ဟုတ်ပြီ interjection ဆိုတာကအများတော့အဖြစ်တော့ exclamation mark ပါတယ်ဒါဆိုလို့ရှိရင် what how နော်နေစားတဲ့ဝါကြhow cold this room is How well thought thou sweet right. What lovely weather we are having. What's a fool he is. How old he is. How old he is. There he is. No, sound it. La diu sound it. And homa at theပေါ်လာနဲ့စိတ်လှုပ်ရှားမှာဟိုမှာတူလာနေပြီအဲ့လိုမျိုးပေါ့နော်ဒါလည်းကျွန်တော်တို့interjection ထဲမှာပါတယ် here's it come in you get away you go ဒါမျိုးတွေပေါ့နော်ဒါ interjection ကိုကျွန်တော်လက္ခဏာတင်ကေတာနဲ့မှတ်ထားမယ်ဆိုတော့ exclamation mark ကိုကြည့်ရမှာဖြစ်ပါတယ်အဲ့တော့ exclamation ဒီexclamatory ဝါကြတယ်မနော်ဒီ interjection ဝါကြတယ်ဆိုတော့များဆဆတော့ကျွန်တော်လေ့လာဖို့တော့တိတ်မရှိဘူးဒါပေမဲ့အခုဒီလို့စီတော့နော်ဒီဝါကြတယ် how what နဲ့စတဲ့ဒီ interjection exclamatory ဝါကြတွေကိုကျွန်တော်တို့လိုက်ပြီးတော့မှဒီ exclamation mark နဲ့နော်လိုက်ပြီးတော့မှလေ့လာကြည့်တယ်ဆိုရင်တော့ဝါကြတွေမှာဒါကိုဘယ်ဟာကအမေဒိတ်ဝါကြလဲဆိုတာကိုကျွန်တော်တို့ခွဲခြားနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်